ဒီနေ့သာမဏေတော်နဲ့2559ခုနှစ်ကောဇာတိ1395ခုနှစ်မယုံလာဇန်13ရက်2013ခု6လပိုင်း27နေ့ညကြံအကာလမှာစင်ကာပူနိုင်ငံအရီနာကန်ထရီကလပ်အားဖြင့်ကျင်းပတဲ့ဓမ္မဒါနဓမ္မပူဇာတရားပွဲတွင်မှာဘုရားရှင်ဟာဒုက္ခမှာကြောင်းဆရာတော်ကြီးမျိုးကျင်းပတဲ့ဓမ္မဒါနဓမ္မပူဇာတရားပွဲတွင်မှာရှင်ကမုနိုင်ငံမှာနေထိုင်ရတဲ့ဘုရားဘာသာမြန်မာမိသားစုများစုပေါင်းရှင်ရဲ့ကျင်းပတဲ့ဓမ္မဒါနဓမ္မပူဇာတရားပွဲတွင်ဖြစ်ပါလေ။အတော်ရှင်တို့ဒီတရားပွဲဓမ္မဒါနတရားပွဲတွင်မှာဒီနေ့ပထမဆုံးညာဖြစ်ခြင်းတရားဒုတိယပိုင်းပေါ့နော်ပထမပိုင်းကတော့ဗောဓိမတိယတရားတွေမှာအပါဖြစ်တဲ့သတိဉာဏ်တရား၄ပါးကိုဉာဏ်တော်ခဲ့ပြီးခုဒုတိယပိုင်းနေနဲ့ပြောမှာကဆောရကပြောခဲ့တဲ့အတိုင်းသောတာပန်ဖြစ်သွားတယ်ဆိုလို့ရှိရင်ပုထုဇဉ်တို့နဲ့မတူတမှုကွင်းများထူချမ်းသွားတယ်သောတာပန်တို့ရဲ့ခုံကြီးလို့ပြောလို့ရပါပါ။အဲဒါဦးဇင်းတို့ရေရမတုတ်ကိတော်ဆိုတာတရားရည်မှိုင်းများရကြမှာပါ။အဲဒီရေရမတုတ်ကိတော်ထဲမှာရေရမတုတ်ပါဠိတော်ထဲမှာတရားရဲ့ခုံတရားရဲ့ခုံသံဃာရဲ့ခုံတွေကိုဖော်ပြထားတာရှိတယ်။အဲဒီမှာသံဃာတော်ရှင်မြတ်တို့ရဲ့ခုံတွေကိုဖော်ပြတဲ့နေရာမှာသံဃာဆိုတာလည်းပဲသမုဒိသနာပရမထသနာလို့မျိုးရှိတယ်ဆိုတာတော့တော့ပြည့်တယ်လို့လည်းသိကြပါပရမထသနာဆိုတာကသောတာပန်ဒေတာကအနာဂတ်ရဟန္တာပုဂ္ဂိုလ်တွေကိုဒါပရမထသနာလို့ခေါ်တာဆိုတာလည်းသိကြပါအဲ့ဒီမှာသံဃာအကုန်ကိုမြတ်စွာဘုရားဟောတဲ့နေရာမှာအံ့ဩကြရအောင်တာကသောတာပတိမဉ္ဇဉ်ကိုရပြီးသားဖြစ်ကြတယ်သောတာပန်ပုဂ္ဂိုလ်ရဲ့ဂုဏ်တွေကိုပဲဦးစားပေးပြီးတော့အဲ့ဒီမှာဟောထားတယ်နော်အဲ့ဒါလေးတွေကိုကျွန်တော်အခြေခံပြီးတော့တရုပ်ပါဠိတော်မြန်မာလာရှိတဲ့တိစ္ဆာလေးပါတရားပြည့်မြဲအရိယသူတော်ရှင်တို့ရဲ့ကုထုဇဉ်တို့နဲ့မတူထူးခြားတဲ့အချက်တွေတရားချက်သိချမ်းနဲ့တည်ကြတဲ့ကြည်ရတဲ့အစံတုခါကိုရရှိသွားမှုနဲ့အရိယသူတော်ကောင်းကြီးတို့ရဲ့ဘဝအားကျခြင်းအကောင်းဆုံးတွေကိုကျွန်တော်ပြောရတာရှုတော်တစ်မျိုးကပြောမယ်ဆိုရင်လည်းကိုယ်တို့ရဲ့အခြေကရုံမထွက်နိုင်သေးတဲ့ဒကာမမတို့အရင်ရဲ့ဘဝဟာဘလောက်သိပ်ပြည့်စရာကောင်းမလဲဆိုတဲ့အချက်ကိုလည်းပဲတခါလေးပြောပြီးသားနားလည်ပြီးသားဖြစ်သွားမှာနော်။ဒါသောတာပန်အရိယသူတော်ကောင်းကြီးတို့ရဲ့ဂုဏ်ကိုကြိုတိုင်းကြိုတိုင်းအဲ့ဒီဂုဏ်ကြီးမရှိသေးတဲ့မိမိရဲ့ဘဝကိုနားလည်ပြီးတော့အဲ့ဒီဂုဏ်ကြီးနဲ့ပြည်တော်မှာကြိုးစားမယ်ဆိုတဲ့ဆုံးချက်ချက်ပေါ့နော်။ဒီကံကတော့အဲ့တော့ဒါကမှတော့ဥရှင်တို့တံခိုးတန်းပြီးတော့ရယူလို့ရှိဒါအတွက်ရည်ရွယ်ပြီးတော့ဥရှင်တို့ဒီကနေ့သောတာပန်ဂုဏ်ကြီးလို့ပဲတရားတော်ညင်သေးကြပါရဲ့နော်သောတာပန်ဂုဏ်ကြီးဒီတရားတော်မဟောကြားသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့အင်မတန်အေးချမ်းခြင်းနဲ့တော်မူတဲ့မဟာကရုဏာကိုတင်းပြတရားတော်ကိုမသိတော်မူခြင်းတော်မူတဲ့သဗ္ဗေညုတဉာဏ်ဒီလိုသောပညာကိုဓမ္မကရုဏာကိုပညာကိုနှပါလုံလို့ခြင်းပြည့်တော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကိုယုတည်ဉာဏ်တို့ရှိဖို့ကိုယ်တော်ကြောင့်ရောအလုံးစုံရှိမှုပြီးတော့အာရုံပြုလဲဟာကရုဏာတိတနာဟိရံပညာပိသောတာဝိရတမောဟတမအာတနာမရလောကကလုံးဝနေသုခတံဂတိနိမုဒ္ဒံကရုဏာတိတနာဟိရံမဟာကရုဏာတော်ဖြင့်အိညာတော်ခြင်းကလုံးလေးရှိတော်မူပါဝေသတော်ပညာပိသောတာဝိရတမောဟတမအရဟတမတိဟူသောအယံလေးဖြင့်ဝိဇ္ဇာတိဟူသောမိုက်မောင်းကိုဖေခွာတော်မူ၏ထာသောသာနရံမရလောကကလေးသူနေပြမတ္တောအနန္တလူကြီးကျောင်းတိတံတုပရိရုပြုရာသစုရီသောဆရာသခင်လည်းဖြစ်တော်မူပါ၏ထာသောဂတိဝိမုဒ္ဒံဒီဝမနုဿာမိရယနေ
เอตัตเตยังลายะสีมาตังโลกิโรมาลีทุตติเจกิโรตังมุวิทาโต ဘုရားတန်တော်တော်ရောအယုမြောင်ရောင်ဟုမန္တောသကားမောင်းမူလာမြတ်စွာဘုရားမိထတော်ဘဝရန်တစ္စာလေးယံပြံမြင်ကိုလက်ပေါ်တင်နာပရညာကဲ့သို့ကျန်တာချင်းချင်းဒီမြင်ပေတဲ့ပြည့်ရှင်ကိုယ်တော်မြတ်ကြီးကိုမေယံပြာဟုသုကုတ္တရနာပုဂ္ဂိုလ်ကိုဆုံးပြည့်မြတ်ဗြဟ္မမောင်းကိုယုံနံကြောင့်ပြည့်ကြပါသောတရားတည်းတော်တို့သည် ဝိနေဝနာမကာယဝဇိမနောရှိဝေတုံးဤသာရသနာမဖြင့်ဒုက္ခရောရှိုလက်စုံမူဟာရှိကိုပုညုပါဤမြတ်စွာဘုရား။ဒီနေ့ဒီအဝေးချင်းရဲ့အတွက်ဒုရဟရတဲ့ကုသိုလ်ရှင်တွေကို တရားဝင်ပြီးမှပဲတရားဟောပြီးမှပဲဦးဇင်းတို့ရေတဲ့တာကညီကြပါမယ်ခါကြပြအောင်နော်သောတာပန်ကိုယ်ကြီးတဲ့ပိဏ္ဏေသံတည်ပြီးတော့ပြောရင်တော့ဆိုတော့သာဝတ္တဒသနာသံဃာရယတေတုဓမ္မာသဟိတဘောဓိသက္ကာယဒိဋ္ဌိဝိသိကိစီတင်္စဒေလပတံဝံပိရတ္တိကိဉ္စိ သတ္တဝါပါရိဟိသဝိကံဘုဒ္ဓသစ္စာဝိသနာတိအမမကတောဣဒံတိတံငေရတနံတဏိတံဣတေနံသစ္စေနသုတိဟောတုလို့ဇေနသုတိတောမှာဒီကတာလေးပြေသောဆရာတော်ဖေးထားမိတယ်ဟုတ်လားဒီကတာလေးရဲ့အဓိပ္ပာယ်ဘုဒ္ဓဘာသာဖြစ်သွားတဲ့ပုဂ္ဂိုလ်ကြီးပုထုရှင်တွေနဲ့ဘယ်လောက်ထူးခြားသွားတယ်ဆိုတဲ့အချက်ကိုပေါ်ပေါ်နေနေသုံးပြတာ သာဝတ္တဒသနာသံဃာယသောတပတိမေညာနဲ့ပြည့်စုံသွားတာနဲ့တရားနဲ့ထဲပြည့်တဲ့သဟိတာဘဝတိတရားသုံးမျိုးလို့သူပြန်လိုက်တယ်အဲ့ဒီတရားသုံးမျိုးကဘာလို့ဆိုတာအင်္ဂတံဆိုးဝါးတဲ့သက္ကာယဒိဋ္ဌိဝိရှိကိဋ္ဌာယတိလပတ္တပရမတ်သက္ကာယဒိဋ္ဌိဆိုတာက ဒီယုတ်တဲ့နံတည်းတွေအစမပြတ်ဖြစ်ပေါ်နေတဲ့ဒီသဘာဝတရားတွေကိုဒီယုတ်နံတရားတွေကိုပဲငါလို့သူလို့လူ့ဝိမာမာဆွဲလမ်းမှတ်ယူပြီးတော့အထင်မှားတဲ့သဘောအယူမှားတဲ့သဘောအတ္တဒိဋ္ဌိလို့လည်းခေါ်ပါတယ်သက္ကာယဒိဋ္ဌိလို့လည်းခေါ်ပါတယ်တကယ်တော့ဒီခါမှာယုတ်တဲ့နံတွေပေါင်းစုပြီးတော့အလုံးလုံးနေတာအဲ့ဒါကိုဒီခါမှာတို့ဦးရှင်တို့ပုထုရှင်တွေကဒါတွေကယုတ်နံတွေလို့မသိသေးနဲ့ ကံငါပဲသာသူပဲလို့အဲ့လိုအယူအမှတ်တွေမှားနေတာပေါ့နော်အဲ့ဒါကိုသက္ကာယဒိဋ္ဌိလို့ခေါ်တာဘုရားရှင်တို့ပုံမြင်လေးတစ်ခုကြားလို့တဲ့သက္ကာယဒိဋ္ဌိကိုပုံတော်အောင်ပြောထားတာလေးတစ်ခုလူသူအယောက်ပေါ့မရှိတော့အောင်ကိုရှားပါနေအိဗဒံခေါင်းနဲ့ဝိညာဉ်ခေါင်းတည်တဲ့တောကြီးမြင်နေတယ်မှာလူတိုင်းနေသာလောက်ရှိတဲ့လူမျိုးနဲ့တူရှိတယ်ဆိုတာမှဆိုတဲ့ အဲ့ဒီနေရာကိုလိမ္မာပညာရှင်တွေကသွားပြီးတော့လေ့လာမယ်ဆိုပြီးတော့ကားနဲ့နန်းနေဖောက်ပြီးတော့မရောက်ရအောင်သွားလိုက်တယ်အဲ့လိုသွားလိုက်တော့အဲ့ဒီကားကိုကားရောက်သွားတယ်လိမ္မာပညာရှင်တွေရောက်သွားတယ်အဲ့ဒါကြောင့်အဲ့ဒီကအဲ့ဒီကားကိုတခါမှမမြင်ဘူးကားဆိုတာကိုကြားလည်းမကြားဘူးအဲ့ဒါကားကြီးလေဝိုင်းပြီးတော့ကြည့်ရတယ်လက်တွေနဲ့တွေ့ကြည့်ရတယ်အဲ့ဒီတော့လည်းမလူကြီးအလေလုံးလူကလူကြီးကရှင
ชิบะมีมีนั่งลงทุบยาบีแล้วก็เยลงอีนั่งลงไปทุกเช่นนั้นจนได้เช่นยามกองละกองนี้ตัวก้าวกว่าลูกที่นั่งลงกองนี้ลูกที่นั่งดับดูเช่นยาเรนยาจะได้ยอมดูยอดอะไรกันเลยกองเป็นยี่ยี่เนี่ยโอ้โดนคุยยี่เด็กกองนี้เลยทำไมถึงทำมาตัวเช่นนี้มาเราเอริก้าวกองนี้มาเช่นดาริยาคงต้องป้องสุขีกันนิดเดียวแต่ลูกต้องมีเยี่ยยาพยายามดูยึดช่องเจ้าอะไรเนี่ยที่กล้าเนี่ยมาชิมมาที่เรื่องมันตะเกียงอะตะคุยยันดีมาถ้าอ้วนตะดีมามีชีวิตตอนนู้นป้องมีลูกแต่ลูกเล็กตัวเนี่ยนะแล้วลูกเล็กที่ข้างหน้าบัวชิวระบริณระบริอารมณ์ป้องสุขีก็ท่านเจ้ามีมีเนี่ยแต่ลูกเล็กเนี่ยละถ้าเราเวทการมาดูยินดีดีนะถ้าอาจารย์ถ้าจีวัตรคุยว่าเช่นเช่นอะไร
သာအစိုးရတယ်ဟုတ်တာပေါ့ငါသွားရင်သွားလို့ရတယ်ငါလာရင်လာလို့ရတယ်ငါစားရင်စားလို့ရတယ်ကြောင်းရင်ကြောင်းလို့ရတယ်လို့အဲ့လိုခင်းနေတဲ့အထင်တကက်ကိုစွဲစွဲနေနေနော်ရှိနေဦးလားရှိနေတယ်အဲ့တော့သံတရားတစ်ခွန်ကဘယ်တော့မှစဆွဲလာမှန်းကိုမသိတော့အောင်ကြာခဲ့ပြီအစွဲနဲ့အလွန်နာခဲ့ပြီပေါ့အဲ့ဒီအမြင်အဲ့ဒီအစွဲအဲ့လိုလေကားကိုအကောင်လို့ထင်တယ်လို့ဒီခန္ဓာငါးပါးပေါင်းစုပြီးတော့ခန္ဓာဆိုတာအပေါင်းစုလို့အေးနေရတယ်နော်ရုပ်တရားအပေါင်းစုကိုအိပ်ပိုက်ခန္ဓာခံစားမှုတွေရဲ့အပေါင်းစုကိုဝေဒနာခန္ဓာမှတ်သားမှုတွေရဲ့အပေါင်းစုကိုသင်္ခေတခန္ဓာစိတ်ဆိုမှုပြုလုပ်မှုတွေရဲ့အပေါင်းစုကိုသင်္ခါရခန္ဓာသိမှုတွေရဲ့အပေါင်းစုကိုဝိညာဉ်နဲ့ခန္ဓာအဲ့ဒီအပေါင်းစုတွေပေါင်းစုပြီးတော့တနည်းတရားအလုံးလုံးနေတဲ့နော်ရှင်းပန်းနေတဲ့ဒီခန္ဓာအစုအဝေးကိုဒကာမလို့အရင်လို့ဟောငါတို့တူလို့မထင်ဘူးလားထင်တယ်အဲ့ဒါသက္ကာယဒိဋ္ဌိပဲအဲ့ဒီသက္ကာယဒိဋ္ဌိသောတပတ္တိမဉ္ဇဉ်ကိုရလိုက်တာနဲ့တကယ်နဲ့သင်္ခေတ်သာပြီးတော့ဖြစ်သွားတယ်အဲ့ဒီသက္ကာယဒိဋ္ဌိသင်္ကွာသွားတာနဲ့သူ့ရဲ့နောက်ဆက်တွဲဖြစ်တဲ့ဝိသိကိစ္စယုံမသံဉ္ဇဉ်သို့လို့သို့လို့ဆိုတာလေသုံးချက်ချက်မချနိုင်တာလေဘာမှမရှိတော့ဘူးပြီးတော့တိလပတ္တပရမတ္တဆိုတာလူငယ်တွေနားလည်အောင်နည်းနည်းရှင်းပြတိလပတ္တပရမတ္တဆိုတာမဲခင်ရှိပါအချင်းမျက်မှောက်တော်တခြားသောအချင်းလူချင်းချမ်းသာစေချမ်းသာမှန်ကိုရနိုင်လေလို့လွယ်လွယ်မှားမှားယူဆထားတဲ့အယူဆအဲ့ဒါဒီလမ္မဒပရမတ္တဒီလိုသာလို့ပြောရရင်တော့ခွေးအချင်းနွားအချင်းလွယ်မှားသောအချင်းနေနဲ့ချမ်းသာမှုတစ်ခုခုရနိုင်လိမ့်မယ်လို့ထင်တာပေါ့နော်အဲ့ဒါဦးဇင်းတို့တည့်တည့်ပြောရရင်တော့မဲခင်ရှိပါအချင်းမျက်တရားကလွဲပြီးတော့တခြားသောအချင်းလူချင်းချမ်းသာဒုက္ခကိုရနိုင်တယ်လို့ယူဆရင်အဲ့ဒါပါတော့ဒီလာဘုရားပရမတ္တ။ဒါမဲ့ခင်ဖြစ်ပါရဲ့အပေါ်မှာဒကာမတို့ဦးဇင်းတို့ဒီကအဲ့လောက်ပုံပြီးတော့ယုံထားရမယ်ဆိုတဲ့အတိတ်တွေပါပဲ။နော်။အေးအဲ့ဒီဒီလာဘုရားပရမတ္တလွဲမှားတဲ့အယူဆကိုလည်းပဲဖယ်ရှားနေတာဖြစ်သွားတယ်။အဲ့လိုသဒ္ဓဟပါယိသဟဝတ္တဒသနသမ္မာယတေယတုဓမ္မသဟိတာဝန္တိသက္ကာယတိတိဝိဟိတိရှိတင်သတိလဘတံဝါပိရတ္တိကိဉ္စီ။အဲ့ဒီသုံးပါးကိုပယ်လိုက်တဲ့အတွက်ကြောင့်သဒ္ဓဟပါယိဟိသဝိပ္ပမုတ်တော်တဲ့အပေလေးပါးဟာသူ့အတွက်ဇေယျပြတ်ပါလေသက္ကာဝိခန္ဓာမီအပပကာတုံအင်မတန်ကြမ်းတမ်းယုံရင်းနဲ့အရာခန္ဓာကြီး၆ခုကိုလည်းဘယ်တော့မှမကြောက်တော်ဘူးတဲ့အဲ့ဒီအင်မတန်ကြမ်းတမ်းနဲ့အမှုကိစ္စကြီး၆ခုကိုသူကတော့မှမပြုတ်ဖြစ်တော်ဘူးဆိုတာကဘာပြောတာလဲဆိုတော့အဖေတတ်ခြင်းအမေတတ်ခြင်းဉာဏ်နာပခြင်းဘုရားသူသိတဲ့အောင်ပြုလုပ်ခြင်းသံဃာသင်္ခေါခြင်းဆိုတဲ့ပဉ္စမဂရိယက၅ပါးပြီးတော့နိယတမိစ္ဆာဒိဋ္ဌိနိယတမိစ္ဆာဒိဋ္ဌိဆိုတာကမှားယွင်းတဲ့အယူအဆကိုလုံးဝစွဲသွားမြဲသွားအောင်ဘယ်သူမှချစ်ချွတ်လို့မရတဲ့အဆင့်ကြီးရအောင်စွဲမြဲသွားတာနိယတဆိုတာစွဲမြဲသွားတာမိစ္ဆာဒိဋ္ဌိဆိုတာအယူဒီလိုအဟိတုကဒိဋ္ဌိလို့ရှိတယ်အကြောင်းတရားတွေကိုဖယ်လေတကယ်တမ်းကသဘာဝတရားတွေဟာဖြစ်เสียအကြောင်းရှိရင်ဖြစ်တယ်။ကောင်းတယ်အကြောင်းရှိရင်ကောင်းတယ်ဆိုးတယ်အကြောင်းရှိရင်ဆိုးတယ်။အဲ့ဒါကိုနားမလည်သေးနဲ့အကြောင်းတရားမရှိဘူးဖြစ်တယ်လို့ဖြစ်တာပြီးရင်ပြီးသွားတာ။သူတို့အဟိတုကအကြောင်းမရှိဘူးလို့ယူဆတာ။ထင်ရလို့တော့မှဒီလိုလိုမျိုးပါရှိတယ်နော်ဒီကနေ့ထင်ပါ။နောက်အဟိတုကဒိဋ္ဌိနောက်အကရိယဒိဋ္ဌိလည်းဘာမှလုပ်ပြရမလို့။သံဃာဆိုတာကုန်ရင်တိုင်းကုန်သွားမှာဘောဆိုတာပြီးတော့ပြီးသွားတာ။ဒီလိုမလုံရဲတဲ့အကုလို့ရှိမလားမရှိဘူးအကရိယဒိဋ္ဌိကနတိကဒိဋ္ဌိကတော့သူကအလွန်ဆိုးတယ်အကြောင်းရောအကျိုးရောအကုန်ပယ်တာသူကနော်အဲ့ဒါလိုဆိုးရတဲ့အယူအဆတွေကိုကိုယ့်အကူရှင်ရင်နှလုံးသွင်းပြီးတော့စိတ်ထဲမှာခိုင်ခိုင်မြင်းမြင်းယူဆွဲလန်းပြီးတော့မစွန့်နိုင်မလွတ်နိုင်တော့အောင်မြဲသွားတဲ့အချက်နိယတမိတ်ဆန်ဒိဋ္ဌိလို့ခေါ်တယ်အလွန်ရှင်းနိုင်ခဲ့တဲ့အကုတ္တကမှာသူကတော့နော်အဲ့ဒီနိယတမိတ်ဆန်ဒိဋ္ဌိကံတိဖြစ်သွားပြီဆိုတော့သူကအလွန်ကြောက်ကြံပေါ့လေဘလောက်ဒီကျမ်းစာတွေမှာပြထားတယ်ဆိုလို့ရှိရင်ပင်စနဏဂိယက၅ပါးကိုလွန်ကျူးလို့အဝိဇ္ဇိကိုကြားတယ်ဆိုရပါဆိုတဲ့အဲ့ဒါကဘာပြက်လို့ရှိရင်လွတ်တယ်တဲ့ကဘာပြက်ရင်ငရေလည်းပြက်ပြီးသွားတယ်ပေါ့ဆိုလိုတာအဲ့ဒီနိယတမိစ္ဆာတိတိကြောင့်မရေကြတယ်ဆိုတာကဒီကဘာပြက်ရင်မပြက်တော့တခြားသောကဘာမှာရွှေ့ပြီးတော့ခံရတယ်လို့ဆိုတယ်အဲ့ဒါလောက်ကြောက်စရာကောင်းတယ်ပေါ့ဒါပေမဲ့အဲ့ဒီကြောက်စရာအကောင်းဆုံးနိယတမိစ္ဆာတိတိဆိုတာဘယ်လိုအခြေခံတာလဲဆိုရင်အဲ့ဒီသက္ကာယဒိဋ္ဌိကိုပဲအခြေခံတာသက္ကာယဒိဋ္ဌိကိုမပင်ရသေးသမျှနိယတမိစ္ဆာဒိဋ္ဌိအမြဲတမ်းဖြစ်နိုင်ခွင့်ရှိတယ်ဆိုတဲ့အဓိပ္ပာယ်သက္ကာယဒိဋ္ဌိကိုဖယ်ရှားပြီးမှသာနဲ့အဲ့ဒီပြန်တန်တဏှိယကံမှာပါနဲ့နိယတမိစ္ဆာဒိဋ္ဌိဆိုတာတွေကဘယ်တော့မှဖြစ်နိုင်ခွင့်မရှိတော့လား
မထူးကြဘူးလားထူးကြရနော်ဒါကဓမ္မတို့ဥရှင်တို့တွေကတက္ကရာတိကြီးလည်းရှိတယ်ဝိရှိကိစ္စလည်းရှိတယ်သီလဗိဒ္ဓပရမတ္တလည်းရှိနိုင်တယ်အဲ့ဒီသုံးခုကိုမပင်ညာသေးတဲ့အတွက်ကြောင့်အကြောင်းအခွင့်ကျုံလာရင်မိုက်မဲမှုဖြစ်လာရင်အမေကိုလည်းတတ်နိုင်သေးတယ်အဖေကိုလည်းတတ်နိုင်သေးတယ်ညာနာကိုလည်းတတ်နိုင်သေးတယ်ဘုရားရှိရင်ဘုရားသွေးသိမ့်တယ်အောင်လည်းလုံနိုင်သေးတယ်သံဃာလည်းသင်ခွဲနိုင်တယ်အလွန်ဆုံးမိရတာမိစ္ဆာတိတိကံကြီးတွေကြည့်လည်းပဲဖြစ်သွားနိုင်သေးတယ်ဖြစ်နိုင်ပွင့်ပေါ့ဖြစ်မယ်လို့ပြောတာတော့မဟုတ်နော်အဲ့တော့ဒကာဓမ္မတို့ ਨੇ အရိယာသူတော်ကောင်းကြီးတွေ ਨੇ ထူးခြားချက်ဟာအင်မတန်မကြီးဘူးလားကြီးတယ်တော့ဒီနေရာမှာအဲ့လိုဆိုးွားတဲ့အကြောင်းတရားတွေကိုဖြစ်နိုင်သေးတဲ့အတွက်ကြောင့်ဆိုးွားတဲ့အကျိုးတရားတွေဟာလည်းဖြစ်နိုင်တာပဲဆိုးွားတဲ့အကျိုးကတော့ဘာလို့ဆိုတော့သတ္တုဟာပါရီဟိသာတဲ့အပေလေးကိုမရောက်နိုင်ပွင့်ဘဝဆိုတာကတော့တဘဝမှာတစ်ခါသေးရတဲ့ဘေးကတော့တတ္တဝါလေးမှာမြဲတယ်ဘယ်သူမှမရှောင်နိုင်ဘူးအဲ့လိုသေးရပြီးတဲ့နောက်မှာဒုတိယတစ်ခုသောဘဝကိုဘဝတဏမကင်းရသေးတဲ့တတ္တဝါလေးဟာရလိမ့်မယ်ဒုက္ခနဲ့တန်တဲ့ဘဝတစ်ခုကိုရလိမ့်မယ်အဲ့ဒီနေရာမှာဦးဇင်းတို့လက်ရှိပြောပြကြီးရေးတဲ့ဝိပဿနာဒီပဏီဆိုတဲ့စာအုပ်သေးလေးရှိတယ်။ပြည်သူတို့ကိုရှားဖွေပြီးတော့သတ်သိနေတယ်။ပြောပြကြီးကအပိုင်းလေးတွေပိုင်းပိုင်းပြီးတော့ရေးထားတာ။အဲ့ဒီထဲမှာဦးဇင်းတို့ဂတိကထာဆိုတာလေးပါတယ်။အဲ့ဒီဂတိကထာဆိုတဲ့အပိုင်းလေးထဲမှာဘုဒ္ဓဘာသာအရိယာသူတော်ကောင်းတွေနဲ့မိုက်မဲတဲ့ပုထုဇဉ်ရဲ့သဘာဝကွာခြားချက်ကိုကျွန်တော်ကြီးပြောထားတယ်။အဲ့ဒီမှာသူကဘယ်လိုပြောထားလဲဆိုတော့ဂတိနဲ့ခွဲခြားပြီးတော့ပြောတယ်ဂတိဆိုတာလာရဘဝပေါ့နော်ဒုတိယလာရဘဝအဲ့ဒီမှာပြောရေးတာဂတိဆိုတာနှစ်မျိုးရှိတယ်တဲ့လောကကြီးမှာပုထုဇဉ်ဂတိရဲ့အရိယာဂတိရဲ့ပုထုဇဉ်တို့ရဲ့လာရအရိယာတို့ရဲ့လာရအဲ့မှာပုထုဇဉ်ဂတိဆိုတာကတော့ဝိနိပါဒဗယံဗရာကြတဲ့တဲ့သဘောရှိတယ်တဲ့မတိကြဘူးမရည်ရဘူးပေါ့ဘာမှတိကြရပြောလို့မရအရိယာဂတိဆိုတာကအဝိနိပါတိကဗယံဗရာကြတဲ့ဘေးမရှိဘူးတေချာတယ်ရေရတယ်ဒီတေချာတယ်ဆိုတဲ့စကားလေးဟာဒကာဓမ္မကဥစ္စေရဲ့ဘဝမှာလောကီလိုနဲ့အလုံးအရေးပါတဲ့စကားပဲဘာဖြစ်ဖြစ်တေချာရလားမလို့မတေချာရင်သူကဘာမှဆိုချင်နိုင်လေဟုတ်တယ်မဟုတ်လားတေချာမှုဟာဘလောက်တန်ဖိုးရှိတယ်လဲစဉ်းစားရမယ်ဒါဘဝနဲ့ရင်းပြီးတော့တေချာသလားဆိုတဲ့ကိစ္စအဲ့ဒီမေခွန်းကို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 ထက်ချီတင်းတင်းနဲ့မေးဖို့တဲ့လေဘလို့ပဲအယူဝါဒရေးရည်နဲ့ပတ်သက်ပြီးတော့တေချာသလားဆိုတာဟာအလွန်အရေးကြီးတဲ့မေခွန်းပဲနော်ဘာသာတရားတွေအမျိုးမျိုးရှိရနော်လောကကြီးမှာအယူဆတွေအမျိုးမျိုးရှိရနော်ထေရဝါဒဗုဒ္ဓသာသနာဆိုတာတကယ်နည်းနည်းလေးနော်ဟုတ်လားကျန်တဲ့အယူဆတွေအများကြီးမရှိဘူးလားအဲအဲ့ဒါတွေပေးသူတို့ရဲ့ခေါင်းလေးကိုအမျိုးမျိုးသောအကြောင်းတရားတွေကြောင့်ရောက်လာတာတွေရှိနေမယ်အဲ့ဒီအခြေအနေမျိုးမှာတိကြရလားဆိုရင်မေခွန်းဟာအလွန်အရေးပါတယ်။နော်။အဲ့ဒီမေခွန်းကိုမေးတတ်ဖို့အလွန်အရေးပါတယ်။တိကြရလား။ဒီမှာတကယ်တိကြတာကတော့အရိယာဖြစ်သွားမှတကယ်တိကြတာ။ကုထုရှင်ဘုရားမှာတကယ်ဘာမှမတိကြဘူး။နော်ဒါမျိုးဆိုဘုရားကတော့တဘာဝတရားကိုပဲပြောတယ်။မျက်နှာလိုက်တာဘာမှမရှိဘူး။နော်။ကုထုရှင်ဒီမတိကြဘူး။အရိယာဒီတိကြတယ်။ဘလို့တိကြလဲဆိုတော့ဒီတော်ကြီးကတော့ရှင်းအောင်ဥပမာနဲ့သူကပြောတယ်။ဟုတ်။သမ်းမေမောကအုံးမေမောကအုံးကြီးတွေသမ်းကြီးတွေကျွေကျသွားပြီဆိုရင်ဘုံမနေတိုင်းမနေအောက်ကျုပ်ကျသွားပြီးတော့ဘယ်နာလေးရောက်သွားမယ်ဘယ်နာလေးမှရက်သွားမယ်လို့တိတိကျကျဘာမှပြောလို့မရဘူးတဲ့။အဲ့ဒါဝိနိပါတိကဘေးဗယံဗရာကျတဲ့ဘေးပေါ့။ကုထုရှင်တို့ရဲ့ဂတိဆိုတာအဲ့ဒါလိုပဲ။အခြေအနေဖြစ်ကျင်လို့ဖြစ်နိုင်တဲ့အနေအထားမှရှိတယ်။ဟုတ်ပြီလို့မှာဘဝမှာလည်းအာမခံခြင်းမရှိဘူး။တန်တရာမှာလည်းအာမခံခြင်းမရှိဘူး။အခုပဲတရားဓမ္မတို့ဥရှင်တို့ရဲ့ခန္ဓာကိုယ်ကြီးရဲ့အာမခံခြင်းမရှိပုံမှာအခုပဲလေးချက်ပြီးတော့အခုပဲအင်းမြန်ထန်ထန်ဆူဆူဝါဖြစ်ပြီးတော့သိယုံပုံမှာဒူတိုင်းပုံနဲ့ဒူမမာကြီးဖြစ်မသွားနိုင်ဘူးလို့ဒီကရတဲ့အာမခံခြင်းဒီခန္ဓာမှာရှိသလား။မရှိဘူး။ဒူတိုင်းမှာအဲ့ဒီအာမခံခြင်းမရှိဘူး။ဖြစ်ရင်ဖြစ်နေတာပဲ။ဟုတ်လား။အခုပဲသိပြီးတော့အခုပဲခွေးတို့ဝက်တို့ဖြစ်မသွားဘူးလို့ဘဝအာမခံခြင်းရှိလား။ရှိရှိဘူး။အပြစ်ဆုံးပါမှာလည်းအမကံကြမရှိဘူး။သံဃာမှာလည်းအမကံကြမရှိဘူး။အဓိကကတော့အဲဒီသံဃာရေးဟာတော်တော်ကြောက်ကြရကောင်းနေဆိုတဲ့အဓိပ္ပာယ်ပေါ့။အဲ့တော့ပုထုရှင်တို့ရဲ့ဂတိဒီသံဒီအုံဒီညာလို့ဘယ်နာကိုကြမယ်ဘယ်နာမှရက်မယ်ဆိုတာမသိနိုင်ဘူးတဲ့။အရိယာတို့ရဲ့ဂတိကြတော့အဲ့လိုမဟုတ်ဘူး။အတော်လက်နဲ့ကြည့်နေမြင့်များသဖွယ်။နော်သူဆန္ဒရှိတယ်ဆိုရင်သူကြိုက်တဲ့နေရာကိုပြန်တန်းလို့ရတယ်။
Đi ra là tôi đã ở bộ chức chẳng là tôi hãy muốn sẵn kỳ ra đấy. Bóng giờ tôi mà Phật tốt là xin như thế ở trên nhau. Tôi chạy đến nhà của thiên thần hóa như thế này. Thế là tôi nói gì là Rìa tôi đã không nhận ra đâu. Mấy cái sẽ qua đi ủ đó Phật tốt là xin như thế. Thế là tôi chạy đến nhà của thiên thần hóa khổ như thế này. Thế là tôi nói gì là tôi đã không nhận ra đâu. Tôi đi ra bên mà tôi chạy đến nhà của thiên thần hóa khổ như thế này. Tụi mà kênh hô hà lẽ ở trong mặt bà hô. Tụi kênh thái nì là tụi kênh xoay là kênh chú đoà lì xin. Tụi mà bà mặt xoay là kênh lì là mì xì hô. Ấn đó tụi hà là hà nè lê hù bạch chụp chà lì hô. Tụi bà mặt xô mì nha hô. Ấn lù bạch là hà lạc ủy nè lù kutu dèng bà hoa xô là hà. Thì khá nà gù yì hù bạch tụi bà xúc kênh xoay lăng bì gần nì hà. Lò khá nà gù yì kết đoà mì xô là tụi mà kênh lì là xúc kênh bà mặt mì xì hô. Đồng mấy kinh tế bà đi ưu tổng đất cả là mấy dì dòng mùi xuyên tụ tổ tổ cháu chế hạ khóng tỏa đi. Rí à tụ tổ khóng đi chá rộng. Tụ tụ bà dì khá nà gù yì vô sô kèm bì rộ nì rà mà hô phú rẻ dì khá. Tụ tụ mà nì quán dì ưu tổ sô chế hạ kèm đi à xì rì. Rí à chế lì à em ra tụ mù nà nè khóng nè chá. Tì là nì quán dì ưu tổ sô chế hạ kèm đi à xì rì. Tụ tụ à nì quán gù à yung dì vô rì. À con dô chá nà gù tụ tụ k Tại sao tham gia trí đoàn tụi mà ảnh là ai dùng dưới đẹp chị đấy. Thế là mọi người nói là trả lý này hoa lúc gì đó, lưu lúc gì đó, nhìn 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 là tham gia trí đoàn về sổ đó cũng mà tốt xìa cảnh là mà chỉ lộ. Thế thì chả xin mà đẹp mà không là cao nè. Thế là ở đây là tụi đó có một lý do. Khả năng có ý kia trí đoàn rồi đấy là mấy cái bà đi ưu đó ở trong ảnh lệ. Mấy bà đi ưu đó tốt xìa cảnh là chỉ đẹp về sổ tụi đó chạy ra hồ. Bố hà hồ tụi đó giang này kì. Thế là tụi đó bố hà phê ra này chỉ ra đấy. Thế là mất của mình bố cho nó, mất tình cháu, mất nhìn cháu. Tình em mất rồi đi là, bà lý hoàn thất bí rồi cho nàng lên cho nó. Tất cả bà lý là, tình em nhá của anh ông cháu cháu ấy. Có gì? Cháu gì cháu thế cho nó, tình em nhận phát tên này là cháu hạ. Khá nào tôi đi là, mất bí anh ngu, mất bí anh ngu xử nhìn, bà mất bí cháu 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 nó. Thôi cầm bố là, vì là tôi không gọi cháu thế cho nó, đã như thế tí đó mà là, sau đây, chân nhận sức thất bí rồi, ở đây là cháu hạ. Thật ra cái đó chỉ là lời chuyện, thật ra mọi người đều chọc đề, chọc đề là bao nhiêu chọc đạo. Bây giờ chỉ đó mà, cái đẹp dưới là tê mà hữu chọc đạo. Thật ra tê mà hữu chọc đề cho đến nhà mà lấy đẹp rồi gì là. Anh nào cả dưới sức đi ra đây, cô phải bố hóa của cháu nành này. Anh nào cả bố hóa, mà nhắn bà là mất chá nành mưu sổ đạo của tê ra bó tìm về rồi. Tê mà hữu đã lâu dưới cháu xe mình lâu, đã lâu dưới cháu mà hữu đấy. Tụi mà cháu này là kỳ xa đi. Anh nào gặp mà tê ra mà dê ra nhắn đi. Tụi mà hù ở dưới kia cháu xin này. Trong cuộc chiến này là hình. Thì cái lúc đó cô dạy bố hóa. Anh nào gặp tê ra mà xô lô xin này. Sở dĩ là bà lô đông dô thả lông xô lô. Đó bố hóa mà chá là hình. Dên bì rồi nó bố hóa tức khu. Công này bố hóa tức khu giá thì là nè. Đi trên nơi tê tầm bỏ con bó lý mê. Thì tụi đi dô thả lông xì đi. Đó bây giờ thế nào nó. Thì cái tê mà hù cháu ra rồi xô lô. Anh nào cầm bật đi ra mà dây ra đây tìm ra hả? Tôi hỏi dụ, chỉ cần chạm được rồi là mình thêm ra hả? Thêm ra đây. Ở đó cũng tốt dành bảo vệ này. Ở đây là tôi đã có nghĩ đi dành bảo vệ. Qua cháu của hả mà dì kìa hả? Dì kìa hả? Tôi mà là em đang xô hóa để tìa hả? Bởi vì ra chết được rồi. Em đang giúp nhận để bảo vệ hả? Bởi vì ra chết được rồi. Thế là bảo vệ của những người đó. Em đang xô hóa để tất cả nhà đi tìm mũ sư để tìa hả? Mà bây giờ đi để gây dòng. Em đang xô hóa để bảo vệ hả? Đúng hả? Đúng hả? Đúng hả? Thầy giáo viên đồng nhà xóa thì là Bố thú dành cái tìa chí chìa bộ. Nó bố thú dành cái tìa cái án bởi làm sức bộ chí chìa bộ của bố thú hóa đa lần xóa. Thế nên là nạc hát thì khá tâu tràn xóa là chí đấy. Thế thì nạc hát thì khá tâu tràn mà nhà xóa thì là lập bế giá bộ mà được gỗ rồi này nhìn mông lý để tiền phí rồi. Thì nhìn mông này mà hấp thêm nhìn mà chí đẹp nhìn mông về là làm nhà lễ lục nhà nó đi bộ mê đấy. Mà nãy chả lâu bà bộ phía xóa rồi nhà xóa thì là tất cả thì đi đi lên nào công nhận nhà nhà giáo thì số lượng tất cả thì lập thế ra bộ mà chỉ để nhìn mông nhà bộ mà là nề đi đi lên nào giống nhà để bùa bùa giáo quan nhà để tất cả đồ đi ra nè mà bây giờ nhìn mà chỉ để nhìn mông nhà bộ mà là nhà đi ở đó bút chữ gì cái gì số hóa để chi tiền mua bộ tất cả thì vừa dùng đồ ngắt chi tiền nhà đấy nhà đó chỉ giống nhà để bùa để bùa giáo quan đấy ba trăm nề Chúng nhận lại tìa lưu mà quên nhà thì để phụ thuộc dành đi trên đi đâu vậy. Rí áp bố của dịch vào đó, ất lục bình án bà ràng chả lại vì xí này mà lạ. Mà xí này mù. Thầy dòng bế tập bằng từ đầu văn đồ. Tiếp là lý hoa tìa tì nhé, rí áp tù đồ tiền tất đa bằng sức tòa đề xuất hạ. Rí phí, bà mạng, mà xí hộ ưu.
အရိယာဘုရားကောင်းမဖြစ်သေးတဲ့ပုထုရှင်မှာအဲ့ဒီဘေးအကုန်လုံးရှိတယ်။ဒါကြောင့်မြတ်စွာဘုရားကအဲ့ဒီနှခပိခသုတ်တံလို့သုတ်တံကောင်းရှင်သူတို့တခုထပ်ပြီးတော့ဟောတာလည်းရှိတယ်။အဲ့ဒါကြတော့ရှိဆောင်တမျိုးနဲ့မြတ်စွာဘုရားဟောတာလေ။အဲ့ဒါကလည်းဥပမာကတော့အတူတူပဲ။လက်သေးများပေါ်မှာမြေမုံလေးတွေတင်ပြီးတော့ဒီမြေမုံနဲ့မာဝိမြေကြီးမှာရှိတဲ့မြေမုံဘယ်ဟာကများလဲလို့မေးတယ်။မနိုင်ရ
ပတိဉာဏ်အမြင်နဲ့ပြည့်စုံသွားတဲ့အရိယာဘုရားကောင်းတရားသူ့အတွက်ကျန်တဲ့ဒုက္ခဟာလက်သေးပြားပေါ်မှာရှိတဲ့ဉာဏ်မုံလောက်ပဲကျန်တော့လေကုန်ခန်းသွားတဲ့ဒုက္ခတွေဟာမာပတိဉာဏ်ကြီးမှာရှိတဲ့ဉာဏ်မုံများပေါ်မှာအရင်ပြောနေအောင်ဒါကုန်ခန်းသွားပြီသူ့ရဲ့ဒုက္ခဟာနည်းနည်းလေးကျန်တော့လေသူ့ရဲ့အနာဂတ်ဒုက္ခတွေကိုမှန်းဆလို့ပိုင်းခြားလို့ရသွားပြီဒါကြောင့်တော့ဦးဇင်းတို့ကုထုရှင်တွေရဲ့အနာဂတ်လက်ကျန်ဒုက္ခကိုမှန်းဆလို့ပိုင်းခြားလို့မရနိုင်သေးဘူးဆိုတဲ့အတိတ်လေးဘုရားတန်ဝေကရတယ်မကောင်းဘူးလားရရင်နော်ဒါကြောင့်မြတ်စွာဘုရားအဲ့ဒီယတနာသုဒ္ဓံမှာပဲဟောထားတာတခုရှိတယ်လေရေရီယသစ္စာနိဝိဘာဝယတိကံပီရပင်ဉ္စတုတေသိတ္တိကိဉ္စာပိတေဟွန်တိဘုသံဗမတံနာတိဘုံအထမမာရိယံတိဣဒံပိတံေရရဏပဏိတံဣတိနသစ္စေနတောတိဟောတုအဓိကကဘာလဲဆိုတော့သစ္စာလေးပါးကိုတကယ်ကိုသိသွားတဲ့အတွက်ကြောင့်သောတပန်အရိယံသူတော်ကောင်းကြီးမကောင်းတဲ့အမှုတွေကိုတကယ်တမ်းကတော့ပြုတော့ပြုသေးတယ်တဲ့နော်သူမှာအကုသိုလ်တွေအကုန်မပင်သေးလို့သောတပန်ပုဂ္ဂိုလ်တရားအကုသိုလ်မกินနေဘူးလို့ဆိုတယ်ထို့သောဘယ်လိုပဲအကုသိုလ်ကိုပြုထားတာရှစ်ခုမြောက်ဘဝဆိုတာသူမှာမရှိဘူးတဲ့တက္ကရာဒိဋ္ဌိမရှိတဲ့အတွက်ကြောင့်ရှစ်ခုမြောက်ဘဝဆိုတာမရှိဘူးသူရဲ့ဘဝတန်တရားအပိုင်းခြားရှိတယ်လို့ဆိုတော့တာယုံညံ့တဲ့ဘဝတွေကိုရမသွားနိုင်ဘူး။ဒါသောတပန်ရဲ့ဂုံကြီးတွေကနော်။နောက်ပြီးတော့ဦးဇင်းတို့သောတပန်အရိယာသူတော်ကောင်းတွေဟာတန်တရားကိုကျင့်နေတဲ့နေရာမှာဒီဘဝတည်ဆုံးပြီးတဲ့နောက်တန်တရားမှာကျင့်နေတဲ့အခါမှာပဲဖြစ်ဖြစ်ဒီဘဝမတည်ဆုံးခင်မှာပဲဖြစ်ဖြစ်သောတပန်သူတော်ကောင်းတယောက်တည်းဒီအရှင်ဒီတည်တည်တဲ့ကာကိုသိအောင်တကားလို့တခြားသောအယူအဆရှိရတဲ့ပုဂ္ဂိုလ်တွေရဲ့မျက်နှာကိုမော့ကြည့်ကြအကြောင်းမရှိဘူးတဲ့။သူ့မှာဆရာရှာကြရမလိုတော့ဆရာတစ်ပါးဆရာကြရမလိုတော့ခိုင်နေတဲ့ယန္တာမြတ်သုံးပါးသူ့မှာရှိနေပြီလို့ဆိုလိုတာ။ဒါကမှမဟုတ်ဘုရားတို့ကုသရှင်မှာတော့အဲ့ဒီအရေးကြီးမရှိသေးဘူး။ဒီဘဝတင်ကိုပဲကြောင်းလဲနိုင်နေတယ်။ကြောင်းလဲနိုင်နေဆိုတာကြောင်းလဲနေလို့ပြောတာမဟုတ်ဘူးနော်။ကြောင်းလဲနိုင်တဲ့အခြေအနေတော့ရှိတယ်။တဏှာမှာကတော့ပို့ပြီးတော့သိမချရတဲ့အနေအထားမှရှိတယ်။နော်။ဒါကြောင့်အမျိုးမျိုးသောဆရာတို့ရဲ့မျက်နှာကိုမော့ကြည့်ပြီးတော့ဒီအရှင်ဒီသိတဲ့သိတတ်တာကိုသိအောင်တကားဆိုတဲ့အာကိုတကြီးနဲ့သူများကိုအာကိုရတဲ့အနေအထားမှရှိနိုင်တယ်။ဘာကြောင့်လဲဆိုတော့ကိုယ်ကိုယ်တိုင်သိကြတဲ့ခိုင်မာတဲ့အမြင်အမှန်အသိဉာဏ်မရှိသေးလို့ပဲ။ဒါကြောင့်မြတ်စွာဘုရားကဥပမာလေးနဲ့ဟောတယ်အဲ့ဒါကဒီဘုရားနဲ့မှလည်းပါတယ်ယရနာတုတ်ထဲမှာယတိနာခီလောပထဝီတီတော်တိယာနော်တကားတိုင်းကြီးနဲ့ဥပမာပေးတာရှင်းတော့ကမျိုးတွေကိုတိထောက်တဲ့နေရာမှာဟိုတကားပေါက်နေရာမှာတကားတိုင်းကြီးတွေကအကြီးကြီးအမိကြီးလေးကို8000လောက်ဝင်အောင်စိုက်တယ်ဒုက္ခနဲ့ဒုက္ခတော့ဒါအကြီးကြီးကြီးပေါ့နော်အပေါ်မှာလည်း8000လောက်စိုက်ထားတယ်8000လောက်ထွက်နေတယ်အောက်မှာ8000လောက်မြုပ်ထားတယ်ကြောက်သားထဲမှာစိုက်ထားတယ်အရက်လေးမျက်နှာကလာတဲ့လေတို့ကြောင့်ဒီကြောက်တန်ကြီးဟာဒီတကားတန်ကြီးဟာတုံ့လုပ်ပြန်အကြောင်းမရှိဘူးအဲ့ဒါလိုပဲအရိယာသူတော်ကောင်းဟာဘလို့အယူဝါဒကြီးရာနဲ့ပတ်သက်လာတာဘာမှသူ့စိတ်ထဲမှာတုံ့လုပ်ပြန်အကြောင်းမရှိဘူးဒါတွေဟာမှားယွင်းတဲ့အယူဆတွေဟာတက္ကရာဒိဋ္ဌိကိုအရှိခံပြီးတော့ဖြစ်လာတာလို့သူအားလုံးကိုသိတယ်ဒီအချက်တည်းအယူဝါဒကြီးရာနဲ့ပတ်သက်ပြီးတော့သူများမျက်နှာကိုမော့ကြည့်ဖို့ဆိုတာအဝေးဟုတ်လားအရိယာပုဂ္ဂိုလ်တွေကအဲ့ဒါလိုဖြစ်တာနော်ပုထုဇဉ်ပုဂ္ဂိုလ်ကျတော့အဲ့ဒါလိုမဟုတ်ဒီကြောင်ကြောင်မှတင်ထားတဲ့ဝါခွန်းများလို့ရင်းတဲ့တောင်ဘက်ကနေလာရင်မြောက်ဘက်ကိုလွန့်သွားမယ်မြောက်ဘက်ကနေလာရင်တောင်ဘက်ကိုလွန့်သွားမယ်သူ့မှာခိုင်မာတဲ့သဘောပါမှမရှိဘူးဟုတ်လားအဲ့တော့ဒကာမတို့ဦးဇင်းရဲ့ဘဝလေးအဲ့လိုမျိုးနှိုင်းရှင်ခံရတယ်ပုထုရှင်ဘဝဒါကြောင့်ဦးဇင်းတရားဉာဏ်တော်ကပြောလိုက်တယ်နော်ပရိယာတို့ရဲ့ဂုံကြီးကိုပြောရင်းနဲ့ပုထုရှင်ဘဝရဲ့စိတ်ပြည့်စုံကိုကတခါလဲတွေ့ရမြင်ရမယ်ဆိုတာဒါကိုပြောတာအဲ့ဒါလည်းပဲသိပြတယ်ဆိုတာလည်းပဲသိပြเสียမှုသိပြတယ်ဆိုရင်ကောင်းတယ်လို့ပြောလို့မရဘူးလားမရဘူးပေါ့ဗျအားကြရမှုအားကြတယ်ဆိုရင်ဒါကောင်းတယ်လို့ပြောရမှာပဲနော်အေးဒါကြောင့်
ရိယာသူတော်ရှင်တို့ရဲ့ပုထုရှင်ဘောရဲ့ကိုကြာချမ်းသာချက်ပြီးကြောရင်ကိုယ်နိုင်ဝင်မရှိဘူးအဲ့ဒီကာထာလေးတွေရဲ့နောင်နောင်မှာနောက်ထပ်ကာထာတစ်ခုရှိသေးတယ်အဲ့ဒီရတနာတုတ်တံမှာပဲဒိသာပိသောကမ္မကရောတိပါပကံကာယေနဝါစာဥဒ္ဒစေတတဝါအဘဘတောတတဂိသာဒါယအဘဘတာတိတဝရတဥဒ္ဒဣဒံပိသံဧရရဏပဏိတံဧတိနံတစ္ဆေနသောတိဟောတုကြားတယ်မလားဒီကထာလေးကဘာပြောတာလဲဆိုတော့တောတဗ္ဗအရိယာသူတော်ကောင်းဟာတဲ့ပိသာပိသောကမ္မကရောတိပါပကံမကောင်းမှုကိုတကယ်လို့ပြုတော်ပြုထားတာရှိတယ်ပြုထားပြီလည်းတော့ပြုထားတယ်ပြုထားတဲ့ကစားအဲ့ဒီမကောင်းမှုကိုဖုံးလွှမ်းနေရအကြောင်းတော့မရှိဘူးတဲ့အလွန်ရိုးပါတယ်လို့ပြောတာနော်အရိယာသူတော်ကမကောင်းမှုကိုပြုထားတယ်ကိုယ်နဲ့လည်းပြုတာရှိနေမယ်နှုတ်နဲ့လည်းပြုတာရှိနေတယ်ပိသာပိသောကမ္မရောဓိပါကံကာယေနဝါစာယကိုယ်ရောနှုတ်ရောသူပြုနိုင်နေတယ်ပေါ့နော်တို့တော့အဲ့ဒီမကောင်းမှုကိုတော့ဘယ်တော့မှမဖုံးလွှမ်းဘူးတဲ့ပရိသဒါယအပပကတုဒါကိုဘယ်တော့မှသူမဖုံးလွှမ်းဘူးသူမဟုတ်တာလုပ်တဲ့ချိန်မဟုတ်တာလုပ်နေတယ်ပြောမိတယ်လို့ဖွင့်ပြောပါပဲရိုးသားတယ်လို့ပြောတာဒါကမှမဟုတ်ဘုရားရှင်ကြားတော့တို့ကိုယ်ကြီးရှိတယ်လားမရှိဘူးမကောင်းမှုကိုပြုတဲ့ကိုယ်ကသာအများတော်ဖြစ်လူမသိအောင်ပြုရတာတကယ်လို့သူများသိသွားတဲ့ချိန်လဲတက်နိုင်တယ်များဆွမ်းအားရှိတယ်လို့တော့ဘုံဉာဏ်ပြရလို့ရိုးသားတာနော်မကောင်းမှုကိုဖုံးရင်းပြီးနေတာမကောင်းမှုတစ်မျိုးလို့ပြောလို့မရဘူးလားရတယ်အဲ့အရိယာပုဂ္ဂိုလ်တွေမှာသတိမေလျော်လို့မကောင်းမှုကိုပြုနေပြုနေမလားအဲ့ဒါကိုဖုံးကိုယ်နေဆိုတာရှိဘူးတဲ့ဒါလည်းမျက်လုံးစရာကုန်လို့ပြောလို့မရဘူးလားရတယ်ဒါကြောင့်ပိဿပေါင်းသူတော်ကအင်မတန်ယူသားသောတဏှာကြီးစိတ်ကြီးရသောနောက်တစ်ချက်ကဘယ်တော့မှပြန်လည်မဆုံးရှုံးနိုင်သောနောက်တော့တာပါပုဂ္ဂိုလ်ဟာပြန်ဆုံးရှုံးသွားတဲ့အကြောင်းရှိဘူး။ရာပြီးသားချမ်းသာဆုံးရှုံးရရှိဘူး။ရာပြီးသားအတိတ်နဲ့ပြန်မတိတော့ဘူးဆိုတာမရှိဘူး။နော်။ပြေးချသွားပြီ၊ရေရသွားပြီပေါ့သူတို့ရဲ့ချမ်းသာကသူတို့ကရှေ့လိုပဲရှိတယ်နောက်တော့ဆိုတာမရှိဘူး။ပြေးချတော့သက္ကရာဂမိနဲ့သက္ကရာဂမိနဲ့သက္ကရာဂမိဖို့ဟုတ်လား။အနာဂမိနဲ့အနာဂမိဖို့အရတ္တမအရတ္တဖို့ကိုသူပြေးချတော့ရလိမ့်မယ်။ဒါကမှမဟုတ်ဘူးဘုရားပြတော့အဲ့ဒီလိုမျိုးမဟုတ်ဘူးအခုအချင်းကြီးတယ်ပြောအောင်တော့အချင်းမကြီးအချင်းမကြီးဘူးဆိုတာဖြစ်အောင်ပါအခုဘလောက်အေးချမ်းပါလဲပြောပြောအချင်းကြီးပူလောင်ကြရလေးဂျုံပြီးတော့ပူလောင်အောင်ပါအခုဘလောက်ချမ်းသာပါလဲပြောပြောအချင်းကြီးဆင်းရဲအောင်ပါဘာမှမပြေချာတော့မရည်ရာတော့တနည်းအားဖြင့်မြင်အောင်မဲ့နေအောင်မဲ့မြင်ခြင်းနေပေါ့နော်ပူအောင်မဲ့အေးခြင်းနေပေါ့ဆင်းရဲအောင်မဲ့ချမ်းသာခြင်းနေနော်ဒါရောက်ဦးဇင်းတို့မကြပြောပါလေပုထုရှင်ဘုရားရဲ့အရှင်ကြီးမှုတွေကဘာမှသိမချရဘူးတကယ်လို့များဒီသိမချရတော့မတည်ကြတော့မရင်ရတော့ချမ်းသာမများအကြောင်းပြုပြီးတော့မမနာကြီးရဲ့ပဲဆိုလို့ရှိရင်တော့အရှင်နဲ့မြင့်တက်နေတဲ့ညာတဲ့ဇင်းရဲ့မမနာမျိုးဖြစ်မှာပဲလို့ညာတဲ့ဇင်းကိုလေးမျိုးပေါ်တင်ပြီးတော့ဆွဲပြီးတော့ပြစ်တင်လိုက်တယ်လေးမျိုးရဲ့သွားအားရှိရင်ရှိသလောက်ဒီများကလေးကဝင်းကိုဖွင့်ပြီးတော့ကောင်းကင်ကိုထိုးတက်သွားမယ်ပေါ့နော်အဲ့ဒီမြားတဲ့ချောင်းကောင်းကင်ကိုတက်သွားတဲ့ကိစ္စကိုစဉ်းစားကြည့်ပါ။ဒီမြားတာဟာသူ့အစွမ်းနဲ့သူတက်တာလားလေးမျိုးရဲ့အားကိုအမိပြုပြီးတော့တက်တာလား။ဒီမြားတာလေးပကတိမြားတာလေးတက်တယ်မှာဘာအစွမ်းမှမရှိဘူး။သူ့ကိုချထားရင်တစ်ဆန်းကြီးတောင်သူရှုနိုင်တဲ့အစွမ်းမရှိဘူး။ဟုတ်တယ်မို့လား။လေးမျိုးရဲ့အစွမ်းကိုအမိပြုပြီးတော့သူတက်ပါလေ။လင်းမျိုးရဲ့အစွမ်းဆိုတာကလည်းထာဝရသဘောဟုတ်သလားမဟုတ်ဘူးအဲ့ဒီအရှိန်ဆိုတာကုန်ခန်းတဲ့သဘောရှိတယ်အဲ့ဒီအရှိန်ကုန်တာနဲ့ဒီညားကအောက်ကိုပြန်ပြကိုပြင်တော့တာပဲအဲ့လိုပဲပုထုရှင်သဘောဝါရဲ့အရှင်ကြီးမှုတွေချမ်းသာမှုတွေဆိုတာကကိုယ့်ရဲ့အခုခဏကလွဲပြီးတော့ပြီးခဲ့တဲ့အတိတ်ကာလအတိတ်ဘဝကကောင်းမြတ်တဲ့တဲ့မှတ်တဲ့ကာယကံဝစီကံမနောကံဆိုတဲ့ကံသုံးပါးကောင်းတဲ့ကံသုံးပါးရဲ့အစွမ်းကြောင့်ဒကာဓမ္မတို့အရှင်တို့အရှင်ပြည်သားလေးတွေချမ်းသာလေးတွေကအခုအခိုက်အတန့်သဘောရနေတာသိလားအလကားရတာမဟုတ်ဘူးနော်ဘာအစွမ်းကြောင့်ရတာတော့ကံအစွမ်းကြောင့်ရတာကံကလည်းကိုယ်ကိုယ်တိုင်းပြုထားတာပါပဲကိုယ်ကိုယ်တိုင်းပြုတာကဘယ်မျိုးရှိတော့သုံးမျိုးနော်ကာယကံရှိမယ်ဝစီကံရှိမယ်မနောကံရှိတယ်ကောင်းမြတ်အောင်တဲ့မြတ်တဲ့မှတ်အောင်မှန်ကန်အောင်ပြုထားတဲ့ကံလေးတွေပေါ့အဲ့ဒါကအတိတ်ဘဝကသာမအတိတ်ကမဟုတ်ဘူးနော်အခုခဏကလွဲလို့ပြီးခဲ့ပြီကဟာအတိတ်ကပဲဆိုတော့ကျွန်မအတွေ့အတိုင်းအခုခံစားရမှာဒါရှင်းတယ်မို့လားအခုတွေ့တဲ့အတိုင်းခဏလေးဒါခံစားရမှာနော်အတိတ်ကံရဲ့ဆွမ်းအားကိုပယ်လာမဟုတ်ဘူးနော်အတိတ်ကံရဲ့ဆွမ်းအားကိုအများကြီးအမိပြုပြီးတော့ဒါကမှမဟုတ်ဦးဇင်းတို့ရှင်းပြရတာလေးအများကြီးရှိပါတယ်သို့တော့
di itu kan bawa ma, kau ya lupa kain mau jauh suruh tuh pun kau pun, di kaya kan wajinya menolak ya, sih ini aja ya bu, mikir biro, lolo dari kalau baru, kau yang suruh yang surai, sih dia, tapi kau yang naik lo, cuma yang naik lo, ada udin lo, ada ucap jawanya, kau ya ada kala, ada bawa la, cuma dia, kau yang dia, tempat dia, kau yang asuhan jauh, asam jire, cuma dia surai dia, yang dia. Kalau kanjuan sura kan, hawa rada boh hutalah, mahal. Adik kanjuan kan, anissa rada boh cete. Anissa rada boh cete kanjuan yang jahsin le cuci kan le, anissa rada boh bercelik le. Asyik kongnya yang jahre nyang jahdo, hola. Kan asyik ni mana kongnya lah ni, sendiri ni kan, jauh jenora. Tapi yang kanggu kong, ye kan topan ni boleh. Nampak ni ada macam mana jenis ni kan kanggu boleh. Nila, nampaknya ada macam mana jenis ini malu kudur ni, kangkang kudur ni. Tapi biasa dia pun nanti ni juga dia kalau nampaknya ada macam mana tu, jika yang jalan tu pun ada ramah. Nila, nampaknya ada macam mana tu yang jalan itu lah, tuanya hantar ni nak jodoh ada siapa. Jika biasa dia pun boleh jen, biasa dia tiada malu, hujan ya jika juga dia kalau nampaknya aku sini le sura, di nampaknya aku sini le sura, minggu pihu. Nampaknya sudah sihir, tapi di sihir nampaknya lumayan dengan lihat siapa tu, siapa orang tua yang mensubio, lihat siapa tu, siapa di sini lu, tanya siapa, pun ada, siapa dia itu korang. Tetapi bukira ujian tu, ini jawapan tu, tidak dibawa, hujan tu, tidak dibawa, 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 tidak dibawa. Pura wada ye, adika udi ye lo, nanti saya mana? Ni, ada ujian aku, tanda daya sama, ku mana kelumia, makai malo, madeja lo, majia lo, mana di sini kong ni dibuat jangju biru, cipu lari, cina muli, senji muli, jangju biru, mama lamia cikai macamnya, hari ni ada tengok, mama ya aku tak ujian jangan apa, dekat anak aku tu jangan buat apa, mama teja muzia muzia, siu, oh ya lah, ni, saya biar bantu dia kong lo. Pudusin bawah ni, ariya tu dah kau beli bawah, amianji kuancah eh. Kuancah eh, cek dulu dah. Ujung kau ni bola ni tu bocor lagi. Si tengah tu tengah macam jauh loh cene, no? Tapi melu, tengah malu ujung ni bawah ni, ariya tu dah kau beli bawah, alung kuancah eh. Kati asin lewe kuancah eh, ku cini asin lewe kuancah eh, ni ni ambu asin lewe kuancah eh. Oh ya na, isu bambu ni ni le kuancah eh. Aku dulu sesuatu bumbu dulu mian dulu, tinggi amalan mian itu macam ni. Oh, ini tu, pada bandar yang kau ingin jualo, bahu apa yang ada semua. Tambah berapa di rumah, macam ni dah ada cara ni dah buat sih. Kecuali ika rezeki nak kata kembali nawa, pada peti keling, pada peti kelangwala. Kecuali ika rezeki nak kata kembali nawa, no? Hari kawan ni ni itu pulangku asuhya ada terlaga. Nabi sura cama lara nabi ku jauh ada terlaga, no? Di kawan loka ni itu pulangku banyak ada terlaga. Toda badi pelang walang, toda badi pugu jaya lah. Allah kemnya deh, esok dia hoda. Tapi di kawan ni umi esok dia baca hoda ramsulam. Begini, nara ini tiada mah. Emudan lima hari demi resi dulu. Emudan mai deh melima hari pada yang resi deh, no? Demi kalau tuan lima hari, no? Ait pada yang kalau tuan melima, kalah deh nama. Ada berdiri kaki tali aduh, kuda sudah cerah lo. Ada nausan deh nama. Tadi aku lima deh, no? Mimi semua deh. Luar semua tu melayu. Nauju berdiri kaki dosenan deh solo. Loka mah. Kau ni aje muka cuci, makau ni aje muka cuci. Mui ni cuci yang no yang ini deh. Dari barat deh lah. Sare ma barat deh jauh je tuan, no? Kau nak cuci, makau nak cuci. Mui ni cuci lagi, jauh ni lu jauh dah. Jauh ni deh bu, no? Tadi kau ni makau ni aje muka mui ni cuci. Tu dah nama makau ni aje jauh lah mui ni cuci yang deh bu. Ada tu dah lu bawa di sana. Mee ulung sampah, mee bu makau di tampil mee. Mui aje lu doa lah mui tangan. Hampir lah lo, mungkin lah le. Ada tu yang tahu tu, bosan lah tu ari, lama tu cakap bila melau, kerja cakap lama tu, canggul, tuju jiu maju ya, biar tu orang ni ama ibu lo tu hampir lah lah. Pati aku mana yo yang masih, hati aku mana lo sini, biar tu orang, rumah macam ni aku, nak duduk apa macam tidur ke mana, apa nak kong cakap tu, apa macam tidur mahal.
ဟုတ်ရဲ့လားယခုတက္ကမတို့ကိုရှိလို့သိတယ်ဆိုတာနားထောင်မှမသိနားထောင်ထားတာလေးအများကြီးရှိတယ်ငငယ်လေးတွေကစပြီးတော့တန်ဖိုးရှိမှမရှိမှသိတာမသိတာအပါသာတန်ဖိုးရှိတဲ့စကားတွေကနားထဲဝင်ခဲ့တာဘိုးဘာမိဘတို့ရဲ့ဂျေဇူးကြောင့်ဟုတ်ရဲ့လားဒါလေးတွေအရေးကြီးတယ်နော်တက္ကမတို့နိုင်ငံရထားမှနေတာကိုသားသမီးလေးတက္ကမတို့ရဲ့လက်ထဲမှာရှိတယ်သားသမီးကိုသိကျက်ပါလေလို့မပြောနဲ့သိကျက်စရာကောင်းတဲ့သားသမီးဟာသိကျက်စရာကောင်းတဲ့မိဘကမွေးဖွားလာတော့သိကျက်စရာကောင်းတဲ့သားသမီးဖြစ်လာဒီလားအဲ့တော့ကိုကအကြောင်းအမျိုးမျိုးကြောင့်နိုင်ငံရဲ့ခြားကိုရောက်လာတယ်ကိုသားသမီးလေးရဲ့ကိုအင်တန်ရှင်မှန်နဲ့မြင့်မြတ်တဲ့နော်အဆုံးအမကောင်းနေနဲ့တွေ့အောင်လုပ်ပေးလို့ကိုမှယာနှုံးကြီးတောင်းဝန်ရှိတယ်ဟောယာနှုံးကြီးကိုရှိတယ်ဒါကတော့ကိုခက်ခဲနေနော်ပဝင်ချင်းအချင်းလေးအမျိုးမျိုးကဒါကိုခက်ခဲအောင်လုပ်လိုက်တယ်အဲ့ဒါကတော့ခေါင်းထဲမှာထားရမယ်ကိုသားသမီးကိုတကယ်ချစ်တယ်ဆိုရင်တကယ်ချစ်မှတဲ့တရားသူတို့ခေါင်းထဲကိုရောက်ဖို့လိုတယ်။အဲ့လိုလုပ်တဲ့နေရာမှာလည်းအကောင်းဆုံးအထောက်အကူနေတာခေါင်းထဲပေါ်လာတာကိုပြောရတာပါ။ကိုကိုယ်တိုင်ကတကယ်ချစ်မှတဲ့တည်ငြိမ်နဲ့နော်ဒီအသိဉာဏ်ကိုရအောင်လုပ်တဲ့လုံညာသိမ်မွေးတဲ့သူ့ရဲ့ဆံပြားဖြစ်တဲ့ဒီပါတရားဖြစ်ဖို့အားအရေးကြီးတယ်။အဲ့ဒါကသူတို့အတွက်အကောင်းဆုံးဆရာဖြစ်ပါပဲ။ကိုကသူတို့အတွက်ဒေသားတွေအဖြစ်မှသူတို့ကကိုယ့်ရဲ့အတူကိုကြည့်ရမှာပေါ့။ဒါရှိရနော်။အဲ့တော့သာသမီကောင်းဖို့လိုတယ်။နောက်ဆုံးတော့ဖေပြန်ရောက်လာတာ။အခုခေါ်ပဲပြန်ရောက်လာတယ်ဒီမှာကိုကောင်းဖို့လိုတယ်။ဟုတ်ရဲ့လား။အေး။အဲ့တော့အခုအနာရမေတတိကြီးကသူ့ကိုယ်တိုင်ကသောတာပန်အရိယာသူတော်ကောင်းကြီးသူ့ကိုယ်တိုင်ကကောင်းပြီလားဆိုတော့ဒီသားကိုလည်းအလွန်ကောင်းနေခြင်း။ကောင်းနေခြင်းတော့ရာမြလင်းနဲ့သူ့လုံးမှာပဲ။အဲ့တော့မွေရင်နဲ့သူ့သားကိုရင်စပြီးတော့တွေးခါတယ်။လိုက်လာတယ်။နော်ဒါပေမဲ့သားကတရားနာတဲ့အချက်မရှိဘူး။ဘာအသိဉာဏ်မှသူ့တွေကိုနှိုက်ကြည့်တယ်ထောက်မလာဘူး။အဲ့တော့ငါကမင်းတရားနာရုံနဲ့တော့ဘယ်ကမွေးထောင်ပေးနိုင်ဘူး။တော့ဒီရှင်းမင်းတရားသဘုတ်တော့နာခင်ရမယ်။ဒါတရားနာရမယ်ဆိုတော့သူနည်းနည်းဟွာလောက်သွားတာပေါ့။အဲ့ဒါနဲ့သူမြတ်စွာဘုရားဒီတရားနာတယ်။မြတ်စွာဘုရားကနာတိုင်းနာတိုင်းတော့တရားကိုမမှတ်မိအောင်ဆိုတဲ့တကုတ်အစီအစဉ်နဲ့လုပ်တယ်။ဒါမြတ်စွာဘုရားရဲ့ကရုဏာပေါ့နော်။သူကဖေးကိုမြန်ပြောရမှာဆိုတော့မှတ်တယ်တခုခုမှတ်ပြီးရင်သူတော်ပြီးသွားတော့မှာဒါပေမဲ့သူအမှန်မေးဘူးဆက်ပြီးတော့နားထောင်နေမမှတ်မေးဘူးဆက်ပြီးတော့နားထောင်နေနားထောင်နေနားထောင်နေနဲ့အသိဉာဏ်ကတဖြည်းဖြည်းနဲ့ကြီးလာပြီးတော့အဲ့ဒီတရားပွဲတွေမှာအခုပြောတဲ့သောတာပတ္တိမဉ္ဇဉ်ကိုရနေတဲ့ပါရမီလည်းထက်တော့ပါလို့ပေါ့နော်သောတာပတ္တိမဉ္ဇဉ်ကိုလည်းရရောလုံးဝလုံးဝပြောင်းနေသွားတယ်ယတိနာနာတရားကိုရှေ့အင်္ဂလိပ်လည်းလုံးဝပြောင်းနေသွားတယ်လုံးဝငြိမ်သွားတယ်ပေါ့အဲ့ဒါနဲ့သူနောင်တကြီးဆိုလည်းရအောင်ရလိမ့်မယ်။အော်ငါရှိတော့ငါအဖေကိုဝယ်တယ်ဒီလောက်ကောင်းတဲ့တရားကိုငါမနာခဲ့ရဘူးလို့လည်းရှိကောင်းဖြစ်တယ်။အဲ့ဒါနောက်နေ့ကျတော့သူမင်းလင်းတော့ဟောဖျားမှုရှိတဲ့သံဃာတော်တွေအိမ်ပြန်သွားတယ်။အခါတိုင်းတော့သူတယောက်နဲ့အိမ်ရှင်ဘုံကနေပြန်သွားတာပါပဲ။တော့ကသားဖြစ်တဲ့သူကဖျားမှုရှိတဲ့သံဃာတွေပြန်လာတယ်ဆိုတော့ဖေကြီးကတော်တော်ဝမ်းသာတာပေါ့။အဲ့ဒါအိမ်ရောက်တော့သူသားကိုငွေတစ်ထောင်တန်းပေးတယ်ရှက်တယ်တဲ့မယူဘူးအခါတိုင်းတော့သူကအိမ်ရောက်အချင်းဝေတန်းပေးရတာငါသားရဲ့မိမလေးကဥပုံဆောင်လာတာယာကူလေးအရှင်တောက်တော့ယာကူမတောက်ဘူးပတ်ဆံရပြီးမှယာကူတောက်တယ်အဲ့လိုငငွေကိုအဲ့လိုရရင်တာပေါ့ဟုတ်လားအခုကျတော့အဲ့လိုမဟုတ်တော့ဘူးငါကိုမြတ်စွာဘုရားနဲ့တန်ခါရရဲ့ရှေ့မှာအစီအစကြားထောင်းလို့ကြီးမပေးလိုက်ပါနဲ့လို့သူစိတ်ကူးတယ်ဒါပေမဲ့သူ့ဆူတော့မပြေဘူးဖေးကြီးကပေးတယ်အဲ့ဒါသူရှက်တော့မယူဘူးအော်ရှေ့ရကောင်မှန်တည်သွားတယ်ပေါ့တောတာပံပုဂ္ဂိုလ်တည်အောင်မရှေ့ရှက်သိမ့်ရှက်ထိုက်တာကိုရှေ့ရကောင်မှန်တည်သွားတယ်တရားမတော်ကိုညှို့ပုလို့နေနေလားသူရှိသူရှိမှဆိုရင်ရှက်တယ်လူကိုရမှဆိုရင်ရှက်ခြင်းမှရှင်းတယ်အဲ့ဒါမကွာဘူးလားကွာရင်အဲ့တော့ကာလကအဲ့လိုဖြစ်နေတော့ပြည်ကြီးကထူးခြားမှလည်းငါသားကြည့်ရတာအလွန်နဲ့ကြည့်နေတယ်ဒီကနေ့တော့ငါသားဟာတရားရည်အငိုက်ချေးကိုတောက်ဆုံးနေတာပုံရတယ်အလွန်ဝမ်းသာတယ်ပေါ့ပြည်တယောက်ရဲ့ပြည်တည်အဲ့ဒီမှာသူသားရဲ့အကြောင်းကိုမေးလို့မြတ်စွာဘုရားကသောတရမဂါထာလေးကိုဟောတာပထဇာဧကရေဒီနာသက္ကတကမဏီနဝသဗ္ဗလောကာဒီတိခေနသောတာပတ္တိဖလံဝရံနော်ဒီကမ္ဘာကြီးကိုအစိုးရတဲ့စေတဝရီလင်းဖြစ်ရတာတဲ့၎င်းနတ်ပြည်ကိုရောက်ရတာတဲ့၎င်းဟောဒီတလောကကြီးလောကကြီးတစ်ခုလုံးကိုအစိုးရရတာတဲ့၎င်းသဘောလောကဒီပစ္စည်းနာလို့ပြောတယ်နော်လောကကြီးတစ်ခုလုံးကိုအစိုးရရတာတဲ့၎င်းသောတာပတ္တိဖလံဝရံသောတာပန်ရှိရတာပို့ပြီးတော့မြတ်တယ်တဲ့သိချပါရလို့ကျန်တာတွေကအလုံးစုံတဘဝပဲတဘဝဆိုတာကလည်းဘာမှကြာမှာမဟုတ်တကယ်တမ်းကတော့ဟုတ်လားအေးဒါကြောင့်ပြိတ္တကောင်ဆိုတော့သောတာပန်ဖြစ်အောင်ကြိုးစားဖို့ဆိုတာလူဘဝမှာက
ารณะนั้นด้วยใครมาไอ้ที่ต้องดูเยอะดูเมียกูนะใช่ไหมถ้าอย่างนี้เนาะแต่ยุควันนี้ต่อมาตัดที่ต้องดันส่วนใหญ่เลยไอ้ที่ต้องดันมาที่วันเดียร์เขาเนี่ยจ้องยังไงดีกว่าเลยถ้าเราเนี่ยชอบใจดีกูจะมาอยู่ที่อุยังลำบีเราตุ้ยเนี่ยตุ้ยมีเนี่ยตุ้ยเนี่ยตุ้ยชิวชาเนี่ยลำบีเราชอบทำเนี่ยชอบใจกูพอชอบทำเราเสร็จตัดที่ยาวิยาอมมาถอดันเจ้ามาเนวามัตเกี่ยกามาราระปะหานายาตัดโตเป็นครูปริปุจิที่การได้รู้ทุกันชอบเด็กการได้ยินที่เรื่องที่เราฟังเราฟังดูเรื่องยามยามจาวุบีละทวิเมนเน